ိုပြီးအနဲ့တွေဖွဲ့ကုန်ရောအဲ့တော့ယောဂီတွေဝိပဿနာဉာဏ်ကြီးရပြက်စီးကုန်ရောအနဲ့တလုံးဖွဲ့တာအသက်ထလောက်ခက်တယ်အဲ့ဒါလေးဦးစင်းရိုးသလားပြောလိုက်ပြတယ်စာလေးတရားကြီးတိုက်ရင်လည်းဘလို့မှမရဘူးစာကိုဖတ်ရတယ်ပါဠိလိုရေးတိုက်ရင်လည်းတော့မရပါဘူးအဲ့ဒါတင်စီယာမြင်စီယာကြားစီယာရဲ့ကောင်းမှကောင်းမှကောင်းမှအဲ့အနဲ့တွေအထွက်တာအဲ့တော့သမာဓိပဲလည်းမျိုးထွက်လာအာယုန်တစ်ခုကတ်ယူတယ်သမာဓိဟုတ်ပြီနော်အခုဝိပဿနာဉာဏ်ကအာယုန်တစ်ခုကတ်ယူလာလားချေးစိတ်နေနဲ့ရှုစရာမရှိဘူးလို့သိတာချေးစိတ်ဒီကုံသွားလို့ရှုစရာမရှိဘူးလို့မသိဘူးလားသိလားအဲ့ရှုစရာမရှိဘူးဆိုကိလေသာနဲ့လည်းပြုလို့လဲလောဘဒေါသနဲ့ပြုလို့လဲဖြစ်ပြဖြစ်တဲ့လို့လည်းတော့ကလိုက်လို့လို့လဲကဲကိုကတော့ဘာလားသူ့လက္ခဏာနဲ့သူကုံလာတာအဲ့သူ့လက္ခဏာနဲ့ကုံတော့ကိုကတော့ကလိုက်လို့လို့ရသေးလားလိုက်လို့လိုက်မလို့တာသူလားသူလားကလားသမုဒိယမဖြစ်တာလားသမုဒိယမဖြစ်တဲ့ခါကျတော့သမာဓိကြောင့်ပြုလို့မရဘူးလို့သိတဲ့သမာဓိကြောင့်ဟောကုံသွားပါလားလက္ခဏာချင်းနဲ့ကုံသွားပါလားလို့သိတဲ့သမာသင်္ကပ္ပကြောင့်အဲ့ဒါကိုပြုစရာမရှိဘူးပြုစရာမရှိဘူးဩကုံသွားတဲ့တရားပဲလို့နှလုံးသွင်းတဲ့တွန်းတင်နေတဲ့ဝရိယကြောင့်အဲ့စိတ်ကလေးပေါင်းတဲ့ခါမှာအဲ့လိုတတိလေးတွေဝရိယလေးတွေသင်္ကပ္ပလေးတွေသုံးမျိုးပေါင်းပြီးတဲ့ခါမှာသမာဓိရိယရှိသီးသားဆိုပေါင်းလိုက်၄မျိုးမရပါဘူးလားအဲ့လိုလေးမျိုးပေါင်းပြီးရင်ကြောင့်သမာဓိကနောက်ကကပ်ပါမလားဦးလားပါလားအဲ့သမာဓိရအောင်တတ်တတ်လို့ရတာလားဒုက္ခသစ္စာကိုမဆွဲယူတဲ့ဉာဏ်လားနောက်ကဒုက္ခသစ္စာကိုကုံတာကိုသိတဲ့ဉာဏ်လားဒုက္ခသစ္စာကိုကုံတာကိုသိတဲ့ဉာဏ်နော်အဲ့တော့တတိကဒုက္ခမာတီတာလားဒုက္ခကုံရမာတီတာလားအေးအဲ့လိုတီတာရဲ့ခါကျတော့အဲ့တတိအဲ့ဝရိယအဲ့ပညာဟုတ်ပြီနော်။အော်ဒါဆွဲယူရမှရှိပဲလို့သုံးသပ်နေတဲ့သမာသင်္ကပ္ပအတွေးလေအတွေးလေသမာသင်္ကပ္ပဆိုတာမှန်စွာမတွေးဘူးလား။နောက်စိတ်ကညာအရှုညာကတဲ့တဲ့မြင်တာလားတွေးသည်လား။အေးတဲ့တဲ့မြင်လဲဆိုရင်တော့စိတ်တစ်ခုပြိုင်နေမယ်။အော်တဲ့တဲ့မမြင်ဘူးအဲ့တော့စိတ်တစ်ခုမပြိုင်တော့ခြေကဥပဒေခဏဖြစ်ပြကိုနောက်စိတ်ကမြင်နိုင်မှာမလား။မမြင်နိုင်တော့သူ့ဟာဆွဲယူရမှရှိဘူးလို့သမာသင်္ကပ္ပမသုံးသပ်ဘူးလားသုံးသပ်လား။သမားရေကြီးကမပေါ်ဘူးလားပေါ်လားသမားရေကြီးရှိလို့သမားသင်္ကပ္ပကမသုံးသနိုင်ဘူးလားသုံးသနိုင်လားမတွေးနိုင်ဘူးလားတွေးနိုင်လားဘလို့တွေးအောင်ဆွဲရမရှိဘူးဆွဲလို့မရဘူးပြုရမရှိဘူးပြုလို့မရဘူးပုံသွားပြီလို့မသုံးသဘူးလားသမားသတိလေးရတယ်ကပ်ပြီးမတည်ဘူးလားတည်လားသမားဝါယမကတွန်းနေပြီအဲ့လိုနှလုံးသွင်းနေအောင်မစူးစမ်းဘူးလားအဲ့လိုစူးစမ်းခါမှာစိတ်ကသမားသမားရီတည်ငြိမ်ပြီးတော့မနေဘူးလားနေလားသမားရီဒီအောင်တတ်တတ်လောက်ရလားဒုက္ခသစ္စာဆိုရဲဥပါဒေခန္ဓာကိုမဆွဲယူတာနဲ့သမာဓိတိတာလားဆိုရင်အဲဥပါဒေခန္ဓာကုံသွားလို့မဆွဲယူစရာမဆွဲယူဘူးဆွဲယူစရာမရှိဘူးလို့သိတာနဲ့တကယ်တည်းသမာဓိထွက်ကြလာခြင်းဖြစ်ပါတယ်အာယုန်ကုကတ်ရှိရတာမဟုတ်ပါဘူးတွေးကြုံလာတဲ့အာယုန်တိုင်းကိုပြုစရာမရှိမှန်းသိသိပြီးတော့နေနေသွားတတ်တဲ့အခြင်းဉာဏ်အဲ့ဒါမဲ့ခင်ချင်းခေါ်တယ်အဲ့ဒါအရှုညာမဲ့ကငါးပါးလို့ပြောအရှုညာမဲ့ကငါးပါးရုပ်နာကိုရှုတာလားရုပ်နာကိုဆွဲဥစရာမရှိဘူးလို့သိတာလားရုပ်နာကိုဆွဲဥစရာမရှိဘူးပြုစရာမရှိဘူးလို့သူသိသိမလားဟုတ်လားသိသိလားတော့တမာရီဒီအောင်တတ်တတ်တော့ရတာလားတမာရီအနေနဲ့တည်ကြည်လာတာလားအေးအဲ့လိုသွားတာယောဂီတို့ရဲ့တို့ကတမထလမ်းဖို့တော့အာယုန်တစ်ခုကတ်မရှိဘူးမလုပ်ဘူးယောဂီတို့မောလို့အဲ့ဒါတွေမတင်ဘူးခေါင်းကြီးเออสายะเจอโลไลค์แค่9ละไปบ่งี้โลกระเดะลงอาจารย์เนี่ยป่าวออกไปไม่ได้ละแกะ9ละ9ละญาญิมละเนี่ยละแกะอะกုံลงละไปสรุปโกตะเม็งโลกโกทานแกะดูอ่ะช่วยหน่อยคุณน่ะน่ะมาละโลไม่ช่วยหน่อยอย่างเดียวล่ะเอาแต่เลยโกเรามากระเบี้ยวชอบอ่ะสู้ชุบไม่ท้าหน่อยชุบอ่ะจ้องไม่อยู่อะหลอกนี้เนาะจ้วยเสียได้ไม่อยู่มวยเสียได้ไม่อยู่ฮ้อเสียได้ใช่ดิน่าละทองดาเอအဲ့တော့ကာယ ानु ပတ္တနာဆိုတော့ကာယဆိုတော့ဒါဆိုရှင်မယားပင်ဆက်ခန္ဓာကာယကိုအနုအဖမန္တတာပတ္တရှုပါလို့တိုက်ရိုက်ယူရပါလားဖေဟာအိုက်ကာယဆိုဟုတ်တယ်အိုက်ကာယကိုတိုက်ရိုက်ယူရပါဘူးသမာဓိဘိက္ခွေဘာဝိယာထဆိုတော့လေသမာဓိသမာဓိကိုဆိုရကမှာဘာဝိယာထပွားကြလို့အဲ့လိုသမာဓိတည်ကြည်မှုဖြစ်အောင်ဘာဝိယာထပွားပါအဲ့လိုပြောတာဘာသာပြန်လာလို့လိုတာပဲနော်တခါမှစာပြပါကြည့်လေမျက်စိနဲ့စကုစကုဏရူပသံဝါတံရာဂပုတ်တံဝိဇာယတိဆိုပါဠိရရှိတယ်။စကုဏမျက်စိကြည့်နဲ့ရူပသံဝါတံရူပယုံနဲ့သံဝါတံသံဝါတဆိုပေါင်းဆက်တယ်လို့ပြောတာပေါ့
နော်စကုဏရူပသံဝါသံမျက်စိနဲ့ရူပယုံပေါင်းဆိုင်ရာဂပုဒ္ဒဝိဇာယတိရာဂသားလေးမွေးလာတယ်လို့ရာဂသားလေးမွေးတတ်တယ်လို့ဗာကဗျာတာမျက်စိနဲ့စဉ်တိုက်အောင်လဲရာဂဖြစ်လားမဖြစ်ဘူးလေဒါပေမဲ့မြတ်စွာဘုရားခေါ်လိုက်တယ်နော်မျက်စိနဲ့စဉ်နဲ့တိုက်ရင်ရာဂသာရာဂပုဒ္ဒဝိဇာယတိလို့ပြောရတော့ပါအချို့ကထိုင်ရိုက်တယ်ပြန်မျက်စိနဲ့စဉ်နဲ့တိုက်ရင်ကွာရာဂသာဖွာတယ်တိုက်ရိုက်ကြည့်ကြတယ်အဲ့လိုမပြောဘူးမျက်စိနဲ့စဉ်တိုက်ပြီးတဲ့နောက်မှာရာဂသာလေးနှလုံးမသွင်းရင်ဖြစ်တတ်တယ်ဖြစ်တတ်တယ်အဲ့လိုဘာသာပြန်ရတာဖြစ်တယ်ဖြစ်တတ်တယ်တူလားမှန်ပါဘူးဘာသာပြန်တာသိလို့လားနော်ပါဠိတွေကိုနော်ဒါကြီးကြီးကြီးပြောနေချင်းမဟုတ်ဘူးယောဂီတို့အဲ့တော့တမာရင်တမာရီကိုဘာဝေယာဒပွားကြောက်အဲ့လိုမဟုတ်ဘူးတမာရင်တည်ကြည်မှုဖြစ်အောင်ဘာဝေယာဒဒုက္ခသစ္စာကိုဆွဲယူရမရှိတဲ့အတွက်ကိုသိအောင်ပွားပါအဲ့လိုပွားတာတို့ကအဲ့လိုဘာသာပြန်လဲနော်စာပေရှိတယ်လာခဲ့ထောက်ထားတယ်တပုံကြီးဟဲ့ပါဠိတွေတပုံကြီးအဲ့ဒါပြောပြအဲ့လိုပွားတဲ့ခါကျမှယထာဘုရားဟုတ်တိုင်းသာမမြင်ဘူးလားမြင်ပါလားအဟုတ်တိုင်းမှသာမြင်မှာရုံနိုင်ဘူးလားဒုက္ခရှုပ်ပါဦးလားပွဲပြီကိုယထာဘုရားဆိုတာနိဗ္ဗာန်ကိုဆိုတဲ့စကားယထာဘုရားဝဆန္ဒနီကိုဖိတ်ခွေနိဗ္ဗာန်တေတံအနိဗ္ဗာန်သံယထာဘုရားယထာဘုရားဟုတ်တိုင်းမှသာသိတယ်ဟုတ်တိုင်းမှသာသိတယ်ဆိုတော့ဘာလို့အဲဒုက္ခရှုပ်တာကိုသိတော့စိတ်ကတမာရီတည်ကြည်သွားပြီးတော့ယထာဘုရားဆိုတဲ့စကားနိဗ္ဗာန်ကိုမြင်တဲ့စကားကွာဖရားကအဲ့လိုဟောတာယထာဘုရားဝဆန္ဒနီကိုဖိတ်ခွေနိဗ္ဗာန်တေတံအနိဗ္ဗာန်သံယထာဘုရားယထာဘုရားဆိုတဲ့စကားသည်ငါဖရားကနိဗ္ဗာန်ကိုဟောတာအဲ့လိုသွားတယ်အဲ့တော့တမာရီပြီးကြတာတော့ဒုက္ခသစ္စာကိုမဆွဲယူတော့တမာရီရတမာရီရလာတော့ယထာဘုဒ္ဓဉာဏ်မိတ်တယ်ဒီနိဗ္ဗာန်မြင်တယ်ပြီးရောအဲ့လိုသွားတယ်အဲ့လိုဘာသာပြန်လာငါဘာပါဠိလိုရှိပါလေအများကြီးပါနော်စာပေကိုတလုံးနဲ့ကောက်ပြီးတချောင်းဆွဲမိပါဘူးတုတ်ပေါင်းများစွာဆက်ဆက်ပြီးယူမှအဲ့အဲ့တွေထွက်တယ်ဒါကြောင့်ယောဂီကအာယုန်တစ်ခုကိုကတ်ရှုတဲ့ဝါဒကိုလုပ်သေးလားဒါဆိုယောဂီတို့ကပေါ်လာတဲ့ဒုက္ခသစ္စာကိုဆွဲယူရမှရှိတဲ့အဖြစ်ကိုသိနေစိတ်မတည်ငြိမ်ဘူးလားတည်ငြိမ်လားမငြိမ်ဘူးဆိုရင်ပြောချင်တိုင်းပြောလို့နော်မငြိမ်ဘူးဆိုရင်ပြောချင်တိုင်းပြောဘာလို့အဲ့မှာ तू ကငြိမ်အောင်မလုပ်ရဘဲနဲ့ဘူးပြုစရာမရှိမှသမုဒိယနဲ့မပြုဘဲနဲ့မပြုရင်းကြောင့်ငြိမ်သွားတာဘာလဲတော့သမုဒိယမဖြစ်ရှင်းကြောင့်လောဘဒေါသနဲ့မပြုခြင်းကြောင့်ငြိမ်သွားတာပြုစရာမရှိမှသိလို့ငြိမ်တဲ့အငြိမ်လို့လုံးရှုလို့ငြိမ်တဲ့အငြိမ်မဟုတ်ဘူးလို့နားလည်ပါလားဆရာတို့ပြောလို့ပြောရမှာသဘောပါလားအေးပါဘူးပါမရမှာရှိသေးသေးမဟုတ်ဘူးနော်နမနဲ့ပြောလိုက်တယ်ဒီမကြီးအဲ့တော့ကာယဆိုတော့ဆရာမမှတ်တာဓမ္မကာယကိုယူရတယ်ဓမ္မယုံကာယဓမ္မယုံရုပ်ပေါင်းကိုယူရတယ်အေးအဲ့မှတ်တာကာယ ानु ပတ္တနာအဲ့ကိုသွားပါလေအရှုဉာဏ်ကလည်းမနှောပါအရှုကံကလည်းမနှောပါဆိုတော့ကာယ ानु ပတ္တနာဆိုတော့ ानु ပတ္တနာထက်ကထက်ကတတိလေးကမမေ့မလျော့ဘူးကပ်ပြီးပွားမယ်ဆိုတော့အပြင်ကကာယလို့ကာယ ानु ပတ္တနာဆိုတဲ့ကာယကိုအပြင်ကကာယလို့တိုက်ရိုက်အနတ္တိပဲသွားပြန်လို့မရတော့ဘူးအဲ့တော့ဓမ္မယုံယုတ်ကာယအဲ့တော့အပေါင်းကာယဓမ္မယုံပြပြယုတ်အပေါင်းကိုသာလဲကာယလို့မယူပါဘူးလားယူရလားအဲ့အဲ့ညာကြောင့်အဲ့လိုယူရတယ်အဲ့ကြမှာကာယ ानु ပတ္တနာကိုဒီမနှောဓွားရပဲရှုရတယ်လို့မြင်တတ်အရှင်ဘုရားဟုတ်တယ်ဥပဒေခန္ဓာကိုဟောတယ်လေသတိပ္ပဏ၄ပါးကကာယ ानु ပတ္တနာကိုရှုရတယ်ဘုရားလို့ကျုပ်ကမေးခါတာအချိန်ပေါင်းတသိန်းကျော်သွားပြီအဲ့လိုပဲပြောလိုက်တော့နော်ကျွန်တော်ကလည်းသိချာလို့ခါမလို့အဲ့တိုင်းပဲဖြေခဲ့တယ်ဟုတ်ပြီလားအေးအဲ့ဒါပြောပြတာနော်ကဲဒီလောက်ပဲတော့ကြအောင်လို့ဘောနှစ်ဘာမှာစက်ဖို့တော့ဘော